ကဲဒီနေ့ကျွန်တော်ကွန်မျိုးကြီးရဲ့မင်းတီးဖို့ကောင်းတယ် live in ရန်ကုန် version လေးကို tutorial လုပ်ပေးမယ်ပေါ့နော်ဆိုလိုလေးပေါ့ဆိုတော့ကျွန်တော်တို့2 key က key A ပေါ့နော်position နေနဲ့ကတော့ကျွန်တော်တို့ F sharp minor pentatonic နော်ဒီထဲမှာရှိမှာပေါ့နော် F sharp minor ဒါမှမဟုတ် A pentatonic လို့လည်းပြောလို့ရတယ်ပေါ့နော် A major pentatonic ဒီထဲမှာတီးမှာပေါ့ပထမဆုံးအနေနဲ့ကကျွန်တော်တို့နံပါတ်1ချိုးအလွတ်ကနေပြီးတော့မှနံပါတ်1ချိုးရဲ့နှစ်ကွက်ကိုhammer on ornament နဲ့သွားမယ်ပြီးရင်အလွတ်ချိုးသွားမယ်1ချိုးမှာပြီးရင်2ချိုးရဲ့နှစ်ကွက်1ချိုးရဲ့အလွတ်ချိုး1ချိုးရဲ့နှစ်ကွက် hammer on သွားမယ် open string ကနေအဲ့တော့ဟုတ်ပြီနော်နောက်တစ်ခုကျတော့1ချိုးရဲ့နှစ်ကွက်ကို hammer on ပြန်သွားမယ်အလွတ်ချိုးကနေပေါ့နော် ornament နဲ့သွားမယ်နော်ပြီးအလွတ်ချိုးသွားမယ်ပြီးနှစ်ချိုးရဲ့နှစ်ကွက်ပြီးနှစ်ချိုးအလွတ်ချိုးပြီးရင်3ချိုးရဲ့နှစ်ကွက်ပြီးရင်4ချိုးရဲ့နှစ်ကွက်ပြီးရင်4ချိုးရဲ့4ကွက်ကို hammer on သွားမယ်ပြီးရင်3ချိုးရဲ့နှစ်ကွက်အဲ့တော့အနေတိမဲ့ဆိုရင်ဒီလိုလေးရမယ်ပေါ့နော်ပြီးကျွန်တော်တို့က double strong ပုံစံတီးမယ်ပေါ့နော်ဘယ်လိုတီးလဲဆိုလို့ရှိရင်နံပါတ်2ချိုးရဲ့3ကွက်နံပါတ်3ချိုးရဲ့4ကွက်အဲ့ဒီကနေပြီးတော့မှကျွန်တော်တို့နံပါတ်2ချိုးရဲ့5ကွက်နံပါတ်3ချိုးရဲ့6ကွက်ကို slide ဆွဲမယ်ဟုတ်ပြီနော်ပြီးရင်အရှိနံပါတ်2ချိုးရဲ့3ကွက်နံပါတ်3ချိုးရဲ့4ကွက်ကိုပြန်သွားမယ် slide နဲ့ပဲပြီးရင်ကျွန်တော်တို့ A ရဲ့ A ကိုင်ထားရဲဆိုရင်အဲ A ကိုကျွန်တော်တို့အောက်က2နဲ့3ပဲတီးမယ်ပေါ့နော်နံပါတ်2ကွက်မှာ2ချိုးနဲ့3ချိုးပြီးရင်ခုနတည်းမဲ့ ornament မှာတော့မယ်ပြီးရင်နံပါတ်ဒီ2ကွက်3ချိုးနဲ့2ချိုးသုံးလိုက်လို့ပေါ့နော်အဲ့ကောင်ကျွန်တော်ညာဘက်လက်နေနဲ့ဒီတက်ကလေးနှစ်ကုတ်လိုက်ပေါ့နော်ဟုတ်ပြီနော်စနေပြီဒီမဲ့ဆိုရင်ဟုတ်ပြီနော်အဲ့လိုသမနော်ဆိုတော့ဒါပြီးရင်ကျွန်တော်တို့ကဒီ A pentatonic ပေါ့နော်ဒီကောင်ပေါ့အဲ့ဒါဘယ်လိုတီးလဲဆိုလို့ရှိရင်နံပါတ်5ကျော်အလွတ်ကျိုးစမယ်ပြီးရင်နံပါတ်5ကျော်ရဲ့နှစ်ကွက်ကို hammer on တော့မယ်ပြီးရင်4ကျော်sorry 4ကွက်နံပါတ်5ကျော်ကို hammer on ဆက်တော့မယ်လက်ကားတော့ပုံစံပေါ့နော်ပြီးရင်နံပါတ်4ကျော်ရဲ့နှစ်ကွက်ပြီးရင်နံပါတ်4ချိုးရဲ့4ကွက် hammer on တော့မယ်ပြီးရင်နံပါတ်3ချိုးရဲ့2ကွက်ဝင်နော်ပြီးရင်ကျွန်တော်တို့နံပါတ်3ချိုးရဲ့4ကွက်ကနေပြီးတော့မှ6ကွက်ကို slide ဆွဲမယ်ပြီးရင်နံပါတ်2ချိုးရဲ့5ကွက်ပြီးရင်နံပါတ်3ချိုးရဲ့6ကွက်ကနေနံပါတ်3ချိုးရဲ့4ကွက်ကို ornament slide ဆွဲမယ်ပြီးရင်နံပါတ်1ချိုးရဲ့5ကွက်ကိုလက်တန်းလေးနဲ့တမုတ်တီးလိုက်မယ်နော်အဲ့တော့ဟုတ်ပြီနော်အစမြတီးမယ်ဆိုရင်ပြီးအရှိမတီးခဲ့တယ်မယ်ဒါလေးတစ်ခေါက်ရင်တီးမယ်ပြီးတော့မှကျွန်တော်တို့ဒီနံပါတ်14ကွက်ကနေစလာတဲ့ F sharp minor position ပေါ့နော် F sharp minor pentatonic အဲ့ဒီရဲ့ဟာဘယ်လိုတီးမလဲဆိုတော့ပေါ့နော်အဲ့ဒီနောက်ဆုံးဓမ္မအဲ့ကောင်ကနံပါတ်19ကွက်1ချိုးပြီးရင်နံပါတ်14ကွက်ကနေ19ကို hammer on သွားမယ် pulling out တစ်ခါလေးဆွဲမယ်ဟုတ်ပြီနော်ပြီးရင်နံပါတ်2ချိုးရဲ့19ကွက်
sorry ပြီးရင်16ခွက်ပြီးရင်2ကြိုးရဲ့14ခွက်သွားမယ်ပြီးရင်3ကြိုးရဲ့16ခွက်3ကြိုးရဲ့14ခွက်ပြီးရင်ကျွန်တော်တို့3ကြိုးရဲ့16ခွက်ကနေဘယ်နဲ့တွန်းမယ်ခါပြီးရင် release ပြန်လုပ်မယ်ပေါ့နော်ပြီးရင်နံပါတ်3ကြိုးရဲ့14ခွက်ပြီးရင်နံပါတ်2ကြိုးရဲ့16ခွက်အဲ့တော့မြန်တီးမယ်ဆိုရင်ပေါ့နော်ပြီးရင်ကျွန်တော်တို့နံပါတ်3ကြိုးရဲ့16ခွက်ကို full band နှစ်ချက်တွန်းမယ် release ဆိုတော့တစ်ခါလေးထွက်မှာပေါ့နော်ပြီးရင်3ကြိုးရဲ့14ခွက်တီးမယ်ပြီးရင်3ကြိုးရဲ့ sorry 4ကြိုးရဲ့14ကနေ16ကိုဟမ်မအောင်တွားမယ်ပြီးရင်3ကြိုးရဲ့14ခွက်ပြီးရင်3ကြိုးရဲ့16ခွက်ကိုဘယ်နဲ့တွန်းမယ်ပြီးရင် release လုပ်မယ်ဟုတ်နော်ပြီးရင်3ကြိုးရဲ့14ကိုပြန်တီးမယ်အဲ့တော့အစပြန်တီးမယ်ဆိုရှင်အနေတီးမယ်ပေါ့နော်ကျွန်တော်တို့တစ်ပိုင်းတီးမယ်ဆိုလို့ရှိရင်ဟုတ်ပြီနော်ဒီလိုလေးပေါ့ဆိုတော့ကျွန်တော်ဒါလေးကိုလိုက်တီးပြီးတော့မှပျော်ရွှင်ကြပါစေခင်ဗျာ